ဘွာစေတတတရလဲဩဂဒတဖဲသူမွေကလိုဒေါ့ကလိုတဖာခေါပလိုလမကိုဆူဒိုဒိုမမှုဒေါ့ထီဒိုလူပဝဲဟီခေါ်ဒေါ့ဥဆူဒဲဝဘူဒါသူထော်တဖာလောဘလဝဲဟူဘကွဆမေဝဲဒေါ့တကောတခေတတတာတဖာဒိုဒိုမမှုနီလောနီလအပူကွေတဖာအပူနေထီလူပတာဒီအီအပတော်တိုဟဲကေထော့ဆာနော်ဒဘလဘအမေညာတဆုကမောပါစုပါစာလဲထီလူပတာတူလထဲ့အီညာဘအခုနေတဂိစီဘာစာအိုလဲတကတေကတော်ဆိုသာလောကေဒေကဝပမမူဘဒါရကစီဝဲဒီအီနေလောဝါဟီလဘဘလုကညာတာဝဒါလထီကလနေဝါချာရလာတာလဘလမဟာလီဝတိဒူအဒမနာဟီလဘလာဒူမြဝကွေဖဲပတာဝတလွိဒေဝကီတချီလူချီရရလာတာကမနီတူအမတ်နိကမနီညာတိုးဆိုင်ပါမဒိုနိကဝပူကွေဆဲကီနိဆနိနေဒိုသသောပါနနိဒကမလရဖာဘကွာဆမေဝဲတော့တတုတရရဖာအမေညာဘကွာဆမေစစ်ကောလဲထီလူဘတာဟိုနေတဥ္စအနာထောဒူထောကွေကွေတော့ဖဲလဲတမီကီတူထောကဒါကီဝဲတသုထောဟာဝရဖာတသဟိတဖာခါနေတသောထွဲမဆရဖာအဂိမီဆူဝဲဘာရခောတကောတာခဲလဲဘာဆက်တတုဖူရဖာအတဘကွာဆမေဤကဒူထောအထောဝဲလောဂိစီဝဲနေလောတလောနေဆမချီတူနတ်ဘဘတနီယမနီချီတူလဲဂေကောဥစ္စတိုင်ဘဘကရောချီနေတဘဘလဲဘမီကီဆောလကီယနေနေအော်ကပိကပါရကအိုဒေါ်ဒူညာဘာဒါပမာလေးပတိအလဟကလို့ဆိုရတယ်သူမပကပါချီဆိုရီဆက်ပကမိုင်လေးမဲလေးလေဘာချီဆိုရီခုတန်မပလူဘာကီလေးပကပါမန်ကီရန်ဘာအမဟကကခီထော်တဲ့ဆုံမနေပတိကစောနေနေပကြောနေမနေချီတူလေးပခေါ်ဒူရီပကကရော့ဖေးရန်လားဟောမဲလေးကဟဲဝိုင်းမတ်တဲ့ဘာခုတန်မိမိပကချာတာဝဲပဖွဲလေးပစီကတိုင်တခုခီပါအေးပို့ရာစီကပမိလဲစီလောပေးတာဖလာဆောင်နေဒီပခေါ်ချီတဲ့နေလားချီတူလေးပပြေဒီမှလေမောကနေပခေါ်မချီတူရိုဒီလားတကောခါစောတော့ခဲဤနေထီလူဘတာဟူဘာဆက်တတုတ္တရဖလဘသုကွေအလောရဖဘဥကကောခဲနနာဂိကိလတပ်ပုဖလေလောရဖခုနေလူဘဝဲတောက်ဆုလောက်လေလအဘိဘဆုခလေတိတ်ထွေကွထွေကောတော့တောက်တောက်အောအောနေလော